အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါ Portugal က Luxembourg ကိုဒါကျွန်တော်တို့ရဲ့ Euro ချေစပွဲမှာ Google ပြတ်နဲ့နိုင်သွားတယ်အဲ့နိုင်ပွဲကြောင့်ပဲဒါ Portugal အသင်းက Euro 2024မှာပထမဆုံးချေစပွဲအောင်သွားတဲ့အသင်းဖြစ်မှတ်တမ်းဝင်တယ်ဆိုတော့ Roberto Martinez ရဲ့အသင်းက6ပွဲကစားတာမှာ24ဂိုးထိသွင်းပြီးတော့18မှတ်ရရှိခဲ့ပြီးတော့လက်ရှိမှာချေစပွဲပထမဆုံးအောင်တဲ့အသင်းပေါ့လေ so ancient germany ပြီးရင်ဒါချေစပွဲအောင်တဲ့ပထမဆုံးအသင်းဖြစ်တယ်ဒီနေရာမှာ portuguese ချေစပွဲအောင်သွားတဲ့နောက်ဆက်တွဲအနေနဲ့ cristiano ronaldo က euro ပြိုင်ပွဲရဲ့ european championship လို့ခေါ်တဲ့ euro ပြိုင်ပွဲသမိုင်းတစ်လျှောက်ပထမဆုံးပြိုင်ပွဲ6ခုကိုကစားကွင်းရတဲ့သူဖြစ်လာတယ် ronaldo ကအစောပိုင်းတည်းကပြိုင်ပွဲမှာ5ချိန်အများဆုံးကစားသူဖြစ်တယ်ဆိုတော့2004ခုနှစ်ကစတယ်2008ခုနှစ်2012ခုနှစ်16ခုနှစ်2020ပြီးတော့2024ပြိုင်ပွဲ6ချိန်ထိကစားနိုင်တဲ့ပထမဆုံးကစားမှာဖြစ်တယ်ခရစ်စတီယိုရိုနယ်ဒိုဟာယူရိုပြိုင်ပွဲသမိုင်းတစ်လျှောက်မှာဂိုးများဆုံးတွင်ထားသူဖြစ်တယ်သမိုင်းတစ်လျှောက်မှာမီရှယ်ပလာတီနီတင်ထားတဲ့စံချိန်ကိုချိုးထားတယ်ပြီးခဲ့တဲ့ယူရိုဒါ2020မှာဟန်ဂေရီနဲ့ပွဲပေါ်လို့ကျွန်တော်မှတ်မှတ်ရရဟန်ဂေရီနိုင်ငံဘူစကက်အရီနာမှာကန်တဲ့3ဂိုးကိုမရှိနိုင်တဲ့ပွဲမှာရိုနယ်ဒိုနှစ်ဂိုးသွင်းခဲ့ပြီးတော့ချိုးခဲ့ဘူးလို့အခုလက်ရှိမှာလည်းရိုနယ်ဒိုကနောက်ထပ်မှတ်တမ်းပေါ့လေခရစ်စတီယိုရိုနယ်ဒိုကဒါလက်ရှိမှာပေါ်တူဂီအသင်းအတွက်ဒါပါဝင်ကစားရင်းဖိုင်နယ်ပေါ့လေတော်နမန့်ဆိုတဲ့ယူရိုပြိုင်ပွဲတော်နမန့်မှာအခုတိုတယ်အားဖြင့်သူ25ပွဲကတ်ထားတယ်ဆိုတော့ပြီးခဲ့တဲ့5ချိန်မှာသူ25ပွဲကန်ပြီးတော့လာမယ့်ဟာမှာထပ်ပြီးစံချိန်တင်နိုင်မယ်ဒီနေရာမှာရိုနယ်ဒိုကဒီလက်ရှိအနေအထားအရတိုတယ်အားဖြင့်ဒါရိုနယ်ဒိုဟာပေါ်တူဂီအတွက်ဒါ12ပွဲတောင်နိုင်ပွဲရယူပြီးထားတယ်ဒါယူရိုသမိုင်းမှာအများဆုံးစံချိန်တင်ထားတာဖြစ်ပြီးတော့ဒါတိုတယ်အားဖြင့်တွင်ကိုအားဖြင့်ခရစ်စတီယိုရိုနယ်ဒိုကလက်ရှိပြိုင်ပွဲမှာလည်းအများဆုံးတွင်ထားသူဖြစ်တယ်ရိုနယ်ဒိုနေနဲ့အခုလက်ရှိပေါ်တူဂီအသင်းနဲ့ပတ်သက်လို့ပေါ့လေ2400နေ2020ထိကိုပြိုင်ပွဲမှာသူစုစုပေါင်းတွင်ထားတဲ့တွင်ကိုရေအတွက်က16ဂိုးဆိုတော့ဟို16ဂိုးတွင်ထားတယ်အခုလောလောဆယ်မှာဒီ European ပြိုင်ပွဲသမိုင်းတစ်လျှောက် Major Tournament မှာအများဆုံးသွင်းတဲ့ကစားမသူပဲ World Cup နဲ့ကမ္ဘာဖလားနှစ်ခုကို Euro နဲ့ပေါင်းရင်ပေါ့လေဆိုတော့ Ronaldo ကဒီပြီးခဲ့တဲ့ပြိုင်ပွဲတွေကစံချိန်တစ်တည်းအများကြီးတင်ထားခဲ့ပြီးတော့မှဒါကျွန်တော်ထင်တော့38နှစ်အရွယ်ရှိတဲ့သူ့အနေနဲ့ဒါနောက်ထပ် Record Breaking တွေအများကြီးလွှဲနိုင်မယ်အခုကဒီအသင်းမှာ Ronaldo ကတော်တော်လေးစွမ်းဆောင်ရည်ဒါနီးပြဘယ်လိုပြောမလဲ Ronaldo Martinez လက်ချက်မှာတော်တော်လေးကောင်းတယ်အခုကျွန်တော်တို့ကြည့်တဲ့အခါမှာ Cristiano Ronaldo ကဒါအသင်းကောင်းဆောင်အနေနဲ့ပေါ်တူဂီအသင်းကောင်းဆောင်အနေနဲ့ပဲယူရိုပြိုင်ပွဲမှာ16ပွဲနဲ့အသင်းကောင်းဆောင်နဲ့အများဆုံးပါဝင်တဲ့ကစားသမားဆိုတော့2024မှာသူနောက်ထပ်ဒီချချေကိုသူဆက်ချိုးမယ်။သူကအသင်းကောင်းဆောင်နေနဲ့ဥဆောင်တာ2016ဒီ16ပွဲရှိတယ်ဗျာ2400နဲ့2020ထိကို16ပွဲရှိတယ်။နောက်တစ်ခုကပေါ်တူဂီကပြိုင်ပွဲရဲ့ရိုနယ်ဒိုကပြိုင်ပွဲရဲ့ Team of the Tournament လို့ခေါ်တဲ့အကောင်ဆုံးအသင်းမှာရိုနယ်ဒိုက3ချိန်ပါဘူးတယ်2004ရဲ့2012ကဲ2016ရဲ့3ချိန်ပါခဲ့ပြီးတော့ဒါတစ်ချိန်တည်းမှာပဲခရစ်စတီယိုရိုနယ်ဒိုကပြိုင်ပွဲရဲ့တမိုင်းတစ်လျှောက်အများဆုံးကစားနိုင်တဲ့25ပွဲပြိုင်ပွဲတမိုင်းတစ်လျှောက်မိနစ်အများဆုံးနဲ့ပြိုင်ပွဲတမိုင်းတစ်လျှောက်နိုင်ပွဲအများဆုံးစံချိန်တင်ထားပြီးတော့ဒါအခုဆိုရင်5ချိန်ကစားရကနေဒီတစ်ချိန်မှာ6ချိန်မြောက်ဖြစ်ပြီး6ချိန်ဆိုရင်တော့ဒါအခုလက်ရှိမှာဒီအီကာကာစီယက်တို့တင်ထားတဲ့စံချိန်ပေါ့လေသူ့လိုမျိုး5ချိန်ကစားတာကာစီယက်ပဲရှိတယ်ကာစီယက်ကဒါလက်ရှိမှာကစားတော့မကစားဘူးဒါပေမဲ့အရန်မှာပါတာရောပါလို့တွက်မယ်ဆိုရင်ယူရို2000 2004 2008 2012 2016ဇက်တိုက်သွားတာနော်အီဂါကာစီယက်ကဒါပေမဲ့အရန်အဖြစ်ပါတာနောက်ပိုင်း2016ဘွယ်မှာပါပဲဒါပေမဲ့ခရစ်စတီယိုရိုနယ်ဒိုကတော့ဒါအီဂါကာစီယက်နဲ့သူနဲ့ပူးတွဲတင်ထားတဲ့ယူရို5ချိန်ပြိုင်တဲ့ကစားမကနေ6ချိန်နဲ့ပထမဆုံးကစားမအဖြစ်မှတ်တမ်းတင်သလိုယူရိုရဲ့ twin goal အများဆုံးစံချိန်အသင်းကောင်းဆောင်အဖြစ်အများဆုံးပါဝင်ခွင့်ရတဲ့စံချိန်Team of the Tournament ရဲ့အကောင်ဆုံးဒါ3ချိန်ထိပါဝင်တဲ့စံချိန်တွေအတူဒါ2024 Germany မှာနောက်ထပ် record breaking မှတ်တမ်းရရှိနိုင်ပြီးတော့ဒါ Portuguese အသင်းကိုဘလို့ဥဆောင်မလဲကျွန်တော်တို့စက်ပြီးကြည့်ရမှာဖြစ်ပြီးတော့စံချိန်တွေက Euro နဲ့အတူ Ronaldo တွက်စောင့်မျှော်နေပြီဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်